ချမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်ကြောင်မဲမြို့ရွက်ွက်ရှိနယ်မြေနှစ်တွင်ဖွင့်လှစ်ထားရီ M2K 7000အပြင်ဘက်ဆိုင်ငယ်နှစ်စီးပေါ်ကနေဆိုင်အတွင်သို့ဇန်နဝါရီလ20ရက်ညာ9နာရီခွဲအချိန်ခန့်ကလက်နက်ငယ်ဖြင့်ပစ်ခတ်ခဲ့ရာကြောင်မဲမြို့ရှိပုံစွန်လောက်အတင်းနှင့်နာကူအတင်းကြောင်မဲတို့မှစေတနာဝန်ထမ်းဆောင်ရွက်နေတဲ့လူငယ်နှစ်ဦးကိုကြီးစက်ထိမှန်ခဲ့တယ်လို့သိရ
က်ခဲ့ရာဆိုင်ပြင်ဘက်မှာစားတောက်နေတဲ့ကြောင်မဲနာကူအသင်းနဲ့ဖုံစလုံးအသင်းတို့မှာစေတနာဝန်ထမ်းအဖြစ်လောက်ကိုင်းနေတဲ့လူငယ်နှစ်ယောက်ဖြစ်ကြတဲ့အသက်20ရွယ်ကိုလှိုင်းကျော်ထုံးမှာရာဘက်ပောင်ရင်ကြည်ဖောက်ဝင်တန်းရတစ်ချက်ဝဲဘက်တင်မှာကြည်ဖောက်ဝင်တန်းရတစ်ချက်နဲ့အသက်21နှစ်ရွယ်ကိုအောင်သိန်းစိုးခေါ်သိန်းစိုးမှာဝဲဘက်ချေချင်းဝကြည်ဖောက်ဝင်တန်းရတစ်ချက်တို့ရရှိခဲ့က၎င်းတို့ကိုကြောင်မဲနာရေးကူညီမှုအသင်းမှာကြောင်မဲမြို့ပြည်သူစေုံကြီးတို့ပို့ဆောင်ခဲ့တယ်လို့သိရပါတယ်အဲ့ဒါကတော့ပြောတတ်ဘူးဗျဒီကတည်းကနေပြန်ပြက်သွားသူငြက်ပြီးလို့ဒီမှာပြေတယောက်ကတော့6လောက်ပဲရှက်ထိသွားနောက်တစ်ယောက်ကတော့ပေါင်နဲ့ပေါင်နဲ့ဟိုတော့ပြင်တယ်ပြင်ပါလို့ထိသွားတော့ခုဟို OPD မှာပဲရှိနေတယ်သူကတော့ဒီကံထဲထဲမှာဆိုတော့ထုတ်ရမှာတင်လေအတက်အန်နေရတော့မထိုးရတော့ဘူးခွဲဝင်းကျင်တော့ဖြစ်တယ်သူတို့ပြောပြချင်ရတော့ဒီလိုမျိုးပဲဖြစ်တယ်ဟုတ်ကဲ့ပါတယ်ဟိုဒီကံကုံတော့ပြပြီးပြေးရပါဒီမှာတော့ထုံးကြပါမယ်ဒီကတော့ရန်ကျူးရရန်ကျူးရညီရန်စားတော့ရှိပါကလေးတွေဟိုကဒီမူကြီးပါလာကြီးတွေလည်းလုပ်နေတယ်ကလေးတွေဆိုတော့လေဒါပြင်ဖြစ်စဉ်နဲ့ပတ်သက်ပြီးအမှုဖွင့်လစ်စစ်ဆေးဖို့ဆက်လက်ဆောင်ရွက်နေတယ်လို့လည်းကြောင်မဲမျိုးမရဲစခန်းမှုဒူရဲမှုအောင်မျိုးလင်ကပြောပါရီအော်ကျွန်တော်တို့ကတော့လလုံးစေတော့ခုဟိုပေါ့ကျွန်တော်တို့ဟိုစုံစမ်းစစ်ဆေးသေးပေါ့ကျွန်တော်တို့ကဆက်လက်ပြီးတော့အမှုဖွင့်မှုတော့ဆောင်ရွက်နေပါပြီပေါ့ဒါကဒီလောက်ထိပဲပြောလို့ရသေးရခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကျွန်တော်တို့ကတော့ကျွန်တော်တို့စုံစမ်းစစ်ဆေးတဲ့အဆင်ဖြစ်နေလို့ပါခင်ဗျာဟောကျွန်တော်တို့ကတော့အခုဟိုကျွန်တော်ပုံမှန်လုပ်နေကြရှိပါဗျာလှည့်ကင်းဝေကင်းနေပေါ့ကျွန်တော်တို့ပိတ်ဆို့ရှာဖွေရေးနောက်ပြန်ကျွန်တော်တို့ဒီဟိုဟိုမွေးစေဝါးဆပေါ့နော်ဖန်စီရေးလည်းကျွန်တော်တို့ကဂျိုကာဂျိုတင်ကာခွေရေးတွေလည်းကျွန်တော်လုပ်တယ်ဗျာအခုဆိုရင်ကျွန်တော်တို့ကဟိုပို့ပြီးတော့အင်အားဖြည့်တင်ပြီးဆက်လက်ဆောင်ရွက်သွားမှာပေါ့ရခင်နှစ်များကကြောင်မဲမြို့မှာအရသာပြည်သူလူထုသွားလာရာနေရာတွေနဲ့နေထိုင်ရာအိမ်တွေကိုမကြာခဏတနက်နဲ့ပြစ်ခတ်မှုဖြစ်ပေါ်ခဲ့ကဒေသမှုများရှိခဲ့ပြီးယခုဖြစ်စဉ်ဟာ2021ခုနှစ်အတွင်းပထမအကြိမ်ဖြစ်ပွားခဲ့တဲ့အရသာပြည်သူလူထုသွားလာစားတောက်ရာနေရာမှာပြစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်